好白羊。哎，大李哥喂，阿姨喂，啊，俺腿棒李毛干。咋办嘞？李毛干腿棒嘞。啊，好白羊，好白羊，大李哥吧。李三八，李三八总是在哦，当乡了，看个多少李三八总是在的。李三八总是在。好吧嘞，我是干哪？哎，我是干哪？你们看看，你看，就懂嘞，就懂嘞。好吧，好吧。你听我那边个，咱瑞先生那当手臂啥吧嘞？哎，他妈他妈，为么让你这孩子这孩子妈的阿路，你是我到，上来就开始，你话弄个啥嘞？好吧，让继续当吧嘞，马开心马套龙臂嘞吧没？继续当，继续当吧嘞。ကျွန်တော်ကတော့ဒီကနေ့ကိုခိုင်စောက်တိဆိုထားရီဒီဇင်ဘာ30တိုက်ဆိုရီတိခါမှာပြိုင်ပါရီဒီခါဝင်နေပြီကဝတ်စကင်လင်မခန်ဆိုင်ဦးမှာရာဟိနေရယ်ကိုထိုက်ပြောင်းကတောင်းဆိုပြီးကြစားပြိုင်ပါရီအဝီရောက်ခိုင်သူခိုင်သားတိအတွက်ဆိုပြီးကတောင်းဆိုပြီးကြစားပြိုင်ပါရီအပယံကိုထိုက်ပြောင်းတောင်းဆိုထားရီကိုခိုင်စောရဲဒီဇင်ဘာ30တိုက်ဆိုရီတိခါချေကိုအဝီရောက်ခိုင်သူခိုင်သားတိခန်းစားနောက်ဆောင်နိုင်
Oh,
Thank you.